အားလုံးပဲမင်္ဂလာပါရှင်။ Good night channel ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ပရိသတ်များစိတ်ဝင်စားစေမယ့်ပရလောကဝတ္ထုဇလံကောင်းများကိုတော့ကျမတို့ channel ကတင်ဆက်ပေးနေပါရရှင်။ဒီကနေ့ပရိသတ်များနားဆင်မှုအတွက်စာရေးသူနောင်းဝေရဲ့ဝိညာဉ်ကစားပွဲဆိုတဲ့ဇလံကောင်းလေးကိုတင်ဆက်ပေးကြပါမယ်။မြန်မာနိုင်ငံမှာတော့လူသိမခံဘဲနဲ့လျော်ဝဲစွာလှုပ်ဆောင်ခဲ့တဲ့စမ်းသပ်မှုကြီးတစ်ခုရှိခဲ့ပါတယ်။ဒီစမ်းသပ်မှုကြီးကတော့ယနေ့ကမ္ဘာပေါ်မှာရှိတဲ့ဘယ်နိုင်ငံကမှမပြုတ်လို့မလို့ရသေးတဲ့စမ်းသပ်မှုကြီးပါပဲ။အဲဒီစမ်းသပ်မှုကြီးမှာပါဝင်ခဲ့တဲ့သူကကျွန်ုပ်ဦးခမင်းကျွန်ုပ်ရဲ့အရင်းနှီးဆုံးတငယ်ချင်းဒေါက်တာဦးစောဖေမြန်မာနိုင်ငံရဲ့အချမ်းသာဆုံးစီရင်ဝင်ဦးသူရာကျော်နိုင်ငံခြားကတာရုဗေဒပညာရှင်လူးဝစ်ဆေးရောဂါထုခုဆရာဝန်ကြီးဒေါက်တာဒေါ်မြတီရာဝိညာဉ်လောကကိုသိမြင်နိုင်တဲ့သူတနည်းအားဖြင့်တော့အောင်လန်းစရာလို့ခေါ်တဲ့ဦးအောင်လွင်တို့ဖြစ်ကြပါတယ်။ကျွန်ုပ်တို့မြန်မာနိုင်ငံမှာတော့ဆေးပညာကိုသင်ယူခဲ့ပြီးပါရဂူပွဲရရှိခဲ့ပါတယ်။ကျွန်ုပ်ကတော့စနီဒေါ်နန်းတီရာတာထအာကာနဲ့ငိမ့်ချန်တဲ့မိသားစုလေးတစ်ခုကိုပိုင်ဆိုင်ထားပါတယ်။တာအတက16နှစ်မှာတော့ဆယ်ရန်းအောင်လို့ကျွန်ုပ်ကဲသူဆေးပညာကိုသင်ယူဖို့အတွက်ပြင်ဆင်နေတဲ့အချိန်မမျှော်လင့်မဲနဲ့အက်ဆီဒန့်တစ်ခုကြောင့်ကျွန်ုပ်ရဲ့တားဖြစ်သူဆုံးပါခဲ့ရပါတယ်။အဲ့ဒီအချိန်ကစလို့ကျွန်ုပ်ကတော့စိတ်ဓာတ်အကြီးအကျယ်ကျလို့စေယောကလည်းရှာခဲ့ပါတယ်။ဇနီးဖြစ်သူကလည်းအရာတွေမှလဲလို့မကြခင်ဆုံးပါသွားခဲ့ရတယ်။ကျွန်ုပ်ကဇနီးနဲ့တားစိတ်ကြောင့်နှစ်နှစ်ကြာတဲ့အထိအရာထဲလဲခဲ့ရတယ်။ကျွန်ုပ်အရာတွေလဲတဲ့အခါမှာကျွန်ုပ်ရဲ့မိသားစုဝါလေးကိုအရန်ကိုတောင်းတခဲ့ပါတယ်။အဲ့ဒီအချိန်ကနေစလို့ကျွန်ုပ်စိတ်ကူးကိုစတင်စဉ်းစားခဲ့မိတယ်။ကျွန်ုပ်ရဲ့စိတ်ကူးကိုကျွန်ုပ်အားထားရသောဦးစော်ဖင်ကျွန်ုပ်ရဲ့စိတ်ဝေဒနာကိုတာပေးနေတဲ့တော်မြတီရာတို့နဲ့တာဝန်ခဲ့မိတယ်။အဲ့ဒီချိန်မှာမထမတ်ပဲနဲ့အောင်လန်းစရာဦးအောင်လွင်နဲ့ပါတွေ့ဆုံခဲ့လို့ဒီကိစ္စကိုအကောင့်ထဲပေါ်ဖို့ပုံမူခိုင်မာခဲ့ပါတယ်။အဲ့ဒီနောက်တော့ဦးစော်ဖေရဲ့မိတ်ဆွေဦးသူရာကျော်ရဲ့အကူအညီနဲ့လိုအပ်တဲ့ကုန်ကြစရိတ်မြေနေရာတွေနောက်ဆုံးတော့နိုင်ငံခြားကပညာရှင်လူးဝစ်ကိုပါဖိတ်ခေါ်လို့ဒီစမ်းသပ်မှုကြီးကိုအကောင့်ထဲပေါ်ဖို့အတွက်စီစဉ်မာတော့တယ်။ဒီစမ်းသပ်မှုကြီးရဲ့နာမည်ကတော့ကျွန်ုပ်တို့အားလုံးပေါင်းလို့စီလိုရာ project လို့မှဲ့တွင်ခဲ့ပါတယ်။ဒီ project အကြောင်းကိုအနည်းငယ်ရှင်းပြရမယ်ဆိုရင်ဒီ project ရဲ့အတိတ်ကရွေးချက်ကမိမိတို့ချစ်ခင်ရတဲ့သူတွေကိုပြန်လည်အသက်သွင်းပြီးလူလောကထဲမှာတဖန်ပြန်လည်ရှင်သန်စေခြင်းဖြစ်ပါတယ်။တနည်းအားဖြင့်ဆိုရင်တော့တဘာဝတရားကိုစန့်ကျင်ပြီးတော့အသက်ရှင်စေခြင်းပါပဲ။တကယ်လို့ဒီ project ကြီးသာအောင်မြင်သွားမယ်ဆိုရင်ကျွန်ုပ်တို့ချစ်ခင်ရတဲ့သူတွေကိုပြန်လည်ရှင်သန်စေနိုင်မယ့်အပြင်ဝေကြီးအဖြစ်ကလည်းမမျောလင့်နဲ့အောင်မြင်မှုအထိပါရရှိစေရုံမကကမ္ဘာပေါ်မှာမြန်မာနိုင်ငံကိုထိတ်တန့်ကိုရောက်စေမယ်စရိတ်ရည်ရွယ်ချက်တွေနဲ့ဒီ project ကိုအောင်မြင်စွာနဲ့လုပ်ကံဖို့စတင်ခဲ့ကြပါတယ်ကျွန်တော်တို့ project အတွက်လိုအပ်တဲ့မြေနေရာအဆောင်တွေအားလုံးစီစဉ်ပေးပြီဥဒရာကျော်ပိုင်ဆိုင်တဲ့နေရာအိမ်တွေနဲ့အလွန်ဝေးလာတဲ့မြေဧက90မှာအပြင်ကကြည့်ရင်တော့တစ်ထပ်ဒါပေမဲ့လေမြေအောက်ထဲမှာတော့နှစ်ထပ်ပြုတ်လောက်ထားတဲ့အဆောင်ထဲမှာလိုအပ်တဲ့စေဝါကရိယာတွေအစုံလင်းရောက်ရှိလိုနေပါပြီ။အရိအဆောင်ကြီးရဲ့လုံခြုံရေးအတွက်ကတော့ခြံစည်းရိုးတွေကာယံပေးရနဲ့တနက်ကိုင်းစောင့်နေချထားပါတယ်။လူသူရောက်ပေါက်နေတဲ့နေရာမှာစောင့်လောက်ထားပြီးတော့တကယ်လို့လာရောက်ပြီးတော့စစ်ဆေးမယ်ဆိုရင်စိုင်းတစ်ခုလုံးကဲ့သို့သာပြင်ဆင်ထားတာဖြစ်ပါတယ်။စေလိုရာအဆောင်ကြီးရဲ့အစည်းအဝေးခန်းမထဲမှာတော့ဒီ project ကိုအကောင့်ထဲပေါ်မဲ့လူ6ယောက်ရောက်ရှိနေပါပြီ။ပထမဦးဆုံးဥသူရာကျော်ကဆေးလုံရ project အတွက်လိုအပ်တာတွေအားလုံးကျွန်တော်စီစဉ်ပြီးပြီးနောက်ထပ်ဆောင်ရွက်မယ့်စီစဉ်ကိုရှင်းပြစေချင်တယ်။အဲဒီနောက်တော့ကျွန်တော်ဆက်လက်ပြီးဥသူရာကျော်ဘက်ကတော့တာဝန်ကြီးပါပြီ။ဒီ project အတွက်ကတော့အဓိကအကျဆုံးလိုအပ်ချက်ကမပုတ်သေးတဲ့လူတွေအလောင်းပါပဲ။လိုအပ်တဲ့အလောင်းကိုရှာဖို့အတွက်ကျွန်ုပ်နဲ့ဥဆောင်ဖေတို့ကတာဝန်ယူရပါတယ်။ကျွန်ုပ်တို့လိုအပ်တဲ့လူတွေအလောင်းကရရှိလိုက်တဲ့အခါဆိုရင်ဒေါက်တာလူးဝစ်ကကူညီလို့ခန္ဓာကိုယ်မပုတ်မတော်အောင်လို့ဆောင်ရွက်ခြင်းအယိုးစစ်တင်လှုံရှားနိုင်ပြီးတော့ခန္ဓာကိုယ်ပြော့ပြောင်းအောင်လို့လှုံဆောင်ခြင်းတွေကိုဆောင်ရွက်တယ်။ဒါပေမဲ့အဲ့ဒီစင်မှာတော့အပြောလွယ်သလောက်လက်တွေ့အကောင့်ထဲပေါ်တော့အရန်ခတ်ပါတယ်။ခန္ဓာကိုယ်မပုတ်မတော်အောင်ပြုလုပ်နိုင်နေဆိုပေမဲ့ပြော့ပြောင်းလှုံရှားလွယ်စေဖို့အတွက်ဓာတ်ရုပ်နည်းတွေနဲ့ဓာတ်ပြုဆောင်ရွက်ရပါတယ်။၅နှစ်ပင်ပြည့်ခဲ့ပါပြီ။ဒီ project စတင်တာအခုထိစစပေါင်း၈နှစ်ကျော်ကြာခဲ့ပါတယ်။နောက်ဆုံးတော့အားလုံးရဲ့ကြိုးပမ်းမှုကြောင့်လူသေးရခန္ဓာကိုပြော့ပြောင်းသွားအောင်လို့စီမံနိုင်ခဲ့ပါတယ်။
ဒီနေ့ကတော့ကျွန်တော်ရဲ့ပထမခြေလှမ်းအောင်မြင်ခဲ့ပြီးဒီနေ့ရဲ့အောင်မြင်မှုကနေကျွန်တော်တို့လိုချင်တဲ့ရည်မှန်းချက်ကိုရောက်ရှိနိုင်မယ်လို့ကျွန်တော်ယုံတယ်။ဥတ္တရာကျော်ပြောသလိုပဲကျွန်တော်တို့ကလည်းထပ်ပြီးမျှော်လင့်ပါတယ်။အခုချိန်ကတော့ကျွန်တော်တို့ရဲ့အနောက်ခြေလှမ်းကိုတာဝန်ယူရမယ့်ဦးအောင်လွင်ရဲ့အခန်းကဏ္ဍဖြစ်ပါတယ်။ဒီပိုင်းမှာတော့ဦးအောင်လွင်တယောက်တည်းပဲတက်ကြွနားလဲတဲ့အတွက်ကျွန်တော်တို့ကတော့လိုအပ်တာတွေပြင်ဆင်ပေးပြီးတော့ဘေးကနေပဲပွဲကြည့်ပရိသတ်လောက်ရောက်မှာပေါ့ဗျာ။ဦးစော်ဖေးပြောတဲ့စကားတွေကိုနားထောင်ပြီးတော့ဦးအောင်လွင်တပြင်းရှည်စီတစ်ခုကိုချလိုက်ပါတယ်။အဲ့နောက်တော့ပစက်တယ်ကိုကွန်းတရားကိုသွင်းလိုက်ပြီးတော့လေးလေးနက်နက်နဲ့ကျုပ်တောင်ဝင်လျှောက်လာပြီဆိုတော့တောင်ဝင်စီအောင်လှုပ်ရမယ်ဒါပေမဲ့ဝိညာဉ်ကိုခန္ဓာကိုယ်ထဲရအောင်လို့လှုပ်ဖို့ဆိုတာကကျွန်တော်ရဲ့ယုံကြည်ချက်ရှိပါတယ်ဒါပေမဲ့သူ့ကိုထိန်းချုပ်ပြီးတော့လူတယောက်လိုနေစေဖို့ကြတော့အရင်တော့ခတ်မယ်လို့ကျုပ်ထင်တယ်မှန်ပါတယ်ဒီအချက်ကတော့အရေးကြီးဆုံးအချက်ဆိုတာကိုအားလုံးလည်းနားလည်လက်ခံကြတယ်အားလုံးရဲ့ရှင်နေမှာတော့စိတ်လှုပ်ရှားလို့အရေးကြီးဆုံးအပိုင်းကိုအောင်မြင်စေဖို့အတွေးကိုစီနေ။ဖျောင်းတိုင်မီတွေထွန်းနာပြီးတော့အလင်းရောင်ဖြို့ဖြို့အခန်းတစ်ခန်းအဲ့ဒီအခန်းထဲမှာတော့အုံပွဲငပြိုးပွဲဖျောင်းတိုင်အမွှေးတိုင်နဲ့အသားစိမ်းနဲ့အလောင်းတစ်ခု။ဒီယာရီရဲ့ရှေ့မှာတော့မုတ်စိတ်ချင်းဆွေရီနဲ့ယောဂီအောင်ဝန်းဆက်ဝတ်ထားတဲ့လူတယောက်အဲ့လူရဲ့နှုတ်ကတော့ဘာကာရာမမသိတတို့တို့ရွတ်ဆိုလျက်အချိန်ကလကွယ်ညာရဲ့တကောင်းချင်း။နာယီကတော့ဆက်နှစ်ချက်ခေါက်တန်ကြားရတာနဲ့တပြိုင်နက်ထင်းရွှတ်ဆိုနေတဲ့ကာရာကိုရက်လို့သူရဲ့အလုပ်ကိုစတင်မှာတော့တယ်။သူရဲ့လက်နှစ်ဖက်ကိုစတင်လို့အလောင်းစင်ကိုသုံးချက်ခေါက်လိုက်တယ်။အသင်းကိုကျွန်ုပ်ခေါ်ပါတယ်။ဒီရုပ်ခဏလေးကိုဝယ်ပါ။ငါဆရာရဲ့အမိန့်ကိုလက်ခံပါ။ဝိညာဉ်ကတော့အလောင်းထဲကိုဝင်စေဖို့အတွက်စေခိုင်းနေတာဖြစ်ပါတယ်။မကြပါဘူး။လေမတိုက်ပါပဲနဲ့အခန်းထဲမှာရှိတဲ့ပဝါစတွေလွင်မျောနေကြတယ်။ပြီးတော့ဖျောင်းနာမီးတွေကလည်းလှုပ်ရှားနေကြတာကကြောက်မစရာပါပဲ။အခန်းပြင်က CCTV နဲ့ကြည့်နေကြတဲ့ဥခိုင်မြေတို့ကတော့အဲ့ဒီမြင်ကွင်းကိုကြည့်ပြီးတော့အံ့ဩတုန်လှုပ်ကြတယ်။ဥအောင်လွင်ရဲ့အမိန့်ကိုနာခံပြီးတော့ဝိညာဉ်ဝဲမဝင်မျက်တောင်မခတ်စောင့်ကြည့်ကြတယ်။အဲ့ဒီမှာတော့ဝိညာဉ်အမဲတစ်ခုအလောင်းရဲ့အပေါ်မှာသုံးဘက်ဝဲပြန်ပြီးတော့ခနာကိုယ်ရေဝင်သွားပါတော့တယ်အာလုံရဲ့ရှင်နေမှာတော့ဝမ်းသာခြင်းအံ့ဩခြင်းစိတ်လှုပ်ရှားခြင်းကိုစီရှိနေတဲ့ချိန်တော့အလောင်းကတော့လှုပ်ရှားလာခဲ့ပါတယ်အခန်းပြင်ကဥခမြေတို့အားလုံးအဲ့ဒီအခန်းလေးကိုဝင်လာခဲ့တယ်ဥအောင်လွင်ဥဆောင်ပြီးတော့အလောင်းရဲ့ဘေးမှာရှင်လို့အချင်းလေးကိုစောင့်ကြည့်တယ်အလောင်းကတော့ခြေထောက်တွေလှုပ်ရှားရကလက်တွေလည်းစလှုပ်လာတယ်ပြီးရနောက်တော့ခနာကိုယ်တစ်ခုလုံးလှုပ်ရမ်းပြီးတော့ရုံးကန်လာခဲ့ပါလေအချိန်နဲ့ပုံမဆိုးဝလာတဲ့အတွက်ဦးအောင်လွင်ကဒီတိုင်းထားလို့တော့မဖြစ်ဘူးသူ့ရဲ့ခန္ဓာကိုယ်ရဲ့ဝင်ရတာအဆင်ပြေပုံမရအောင်ဖိုးကျော်ငါရဲ့ဆေးလွယ်အိတ်ကိုယူလာခဲ့စမ်းသူ့ရဲ့တပည့်ရင်ဖိုးကျော်ကိုတော့ဆေးလွယ်အိတ်ကိုယူခံပြီးအဲ့ဒီအိတ်ထရနေရေတကောင်ဘူးလေးကိုထုတ်ပါလေအဲ့ဒီဘူးရရပြာမုတ်ကဲ့သို့အမုတ်အနေငယ်ကိုအပေါ်ကိုပက်ဖြန်လိုက်တယ်အဲ့ဒီနောက်တော့လက်ဆွဲတော်ချိန်လုံးကင်ပြီးအလောင်းကိုသုံးချက်ရလိုက်တာနဲ့အရင်လောက်ခါနေတဲ့အလောင်းကောင်ပကတိငြိမ်သက်သွားပါတော့တယ်။ခဏကြာတဲ့အခါမှာတော့အဲ့ဒီအလောင်းကောင်မျက်လုံးပွက်လာတယ်။အားလုံးကတော့အံ့ဩပျော်ရွှင်စွာနဲ့အသက်သွင်းထားတဲ့သူကိုတခုခုမေးဖို့ပြန်လိုက်တဲ့အခါမှာဦးအောင်လွင်ကလက်ကတားလိုက်တယ်။လိုအပ်တဲ့မေးခွန်းအနည်းငယ်ကိုကျွန်တော်မေးပါမယ်။အခုခဏကိုယ်ရင်းရောက်လာတဲ့တဲ့နာမည်အရင်ပြောပါ။အဲ့ဒီလူကပလက်အနေထားနဲ့မျက်လုံးကိုပွက်လို့မလုံးမရှက်ပါပဲ။ကြုံမေးတဲ့မေးခွန်းကိုဖြေပါ။ဦးအောင်လွင်နောက်ထပ်တစ်ခေါက်ထပ်မေးတယ်။ထူးစားမလာဘူး။ဦးအောင်လည်းစိတ်မရှိစွာနဲ့ကြိမ်လုံးရှုလိုက်တယ်။မင်းပြန်မပြောဘူးဆိုရင်ငါရိုက်မယ်။အခုချက်ချင်းဖြေစမ်း။အဲ့ဒီလူကတော့မျက်လုံးကိုပုတ်ခတ်ပုတ်ခတ်နဲ့ဦးအောင်လွင်ကိုစိုက်ကြည့်လို့နေတယ်။အော်။မင်းငါအမိန်ကိုလွန်ဆန်ခြင်းနဲ့ပေါ့။ငါကြောင့်သိရမှာပေါ့ကွာ။ပြောပြောဆူဆူနဲ့လက်ထဲမှာကင်ထားတဲ့ကြိမ်လုံးနဲ့ရိုက်ပါတော့တယ်။တပြန်းပြန်းနဲ့ရိုက်တယ်။မပြောသေးဘူးလားမင်းတို့ဒီလိုဖြစ်အောင်ဘယ်သူတွေလှုပ်ပေးထားလဲဆိုတာမင်းသိရမလားငောက်အာခံနေပေါ့ဟုတ်လားဒေါသတကြီးအော်ဟစ်ပြောဆိုပြီးတော့ကြိမ်လုံးနဲ့အစစ်မပြတ်ရိုက်တယ်ဒူးစားမှုတစုံတရာမရှိတော့ဥခိုင်မြေတို့ဝိုင်းဆွဲကြတယ်ဥအလွင်တော်ပါတော့ဗျာကျုပ်တို့မှာချိန်နေရှိပါသေးတယ်သူအခုမပြောလဲနောက်တော့ပြောမှာပါဟုတ်တယ်ဒီလိုသာဆက်ရနေမယ်ဆိုရင်ဒီခဏကိုတခုခုဖြစ်သွားအောင်မယ်ရက်လိုက်ပါတော့နောက်မှထပ်ပြီးစူးစမ်းကြမယ်အလုံးကဝိုင်းဝန်းဖြောင်းဖြားတာကြောင့်
အဲ့ဒီနေ့အတွက်လက်လျှော့လိုက်တယ်။နောက်တနေ့မနက်9နာရီလူဆောင်ကြပြီလား။ဥောက်လင်ရောပဲသွားလဲ။မရောက်သေးပါလား။ဥဆောင်ဖျားလူစစ်ပြီးမေးတဲ့ခါကျတော့ဥဒ္ဓရာကျော်ပြန်ပြောတယ်။တနေ့ရရသွားတာလား။ဒါမှမဟုတ်အခန်းထဲများရောက်နေသလားမသိဘူး။ကျွန်တော်တို့အရင်သွားနေကြမယ်။စက်သက်ခန်းထဲကိုအားလုံးအတူတူကဝင်လာတဲ့အချိန်မှာတော့ဟာအမလေးဖျားဖျားအာမရိတ်တံမျိုးစုံနဲ့သူတို့အားလုံးမမျော်မှန်းထားတဲ့မြင်ကွင်းကိုတွေ့ရပါတယ်။အခန်းရဲ့အနေထားတွေဟာအရာအားလုံးပြန့်ကျင်းနေတယ်။ဦးအောင်လွင်တွေ့ရင်ထဲမှာလိမ့်နေပါတယ်။ဒါထက်အရေးကြီးဟာအစမ်းသက်ခံလူသားမရှိတော့။ဒါဘာတွေဖြစ်ကုန်တာလဲ။ဦးအောင်လွင်ဦးအောင်လွင်ဟာလူမရှိတော့ဘူး။ကျမတို့ရဲ့စမ်းသက်တဲ့လူမရှိတော့ဘူး။ဘာတွေဖြစ်နေရလဲ။ဖယားဖယား။အစည်းအဝေးခန်းမတွေမှာတော့အားလုံးကောင်းကျင်းဆိုင်လို့အဲ့ဒီပြဿနာကိုဖြေရှင်းဖို့စဉ်းစားကြတယ်။သူတို့တိုက်ခိုက်မှုတစ်ခုခုဖြစ်ခဲ့မင်းနဲ့တူတယ်။ဒါဒါလို့ဆိုဟိုလူလှောက်ရှားလာတယ်လို့ပြောချင်တာလား။အဲ့လိုခက်မနာတဲ့ပိုသေးချောင်လို့ဘယ်လိုလောက်ကြမလဲ။ဟာဟုတ်တာပဲ။ CCTV ရှိရလေ။ဒိုးသိချင်တာဆိုရင်အပြေရှိနေတာပဲကြည့်ကြမယ်။ CCTV ထားထားတဲ့အခန်းလေးကိုအားလုံးတညွတ်တညွတ်တည်းခြေလမ်းကျဲကြီးတွေနဲ့ထွက်လာခဲ့ပါတယ်။အဲ့ဒီနောက်တော့ညာကဖြစ်ပျက်ခဲ့သမျှတွေကိုပြန်လို့ကြည့်ရှုနေတဲ့အချိန်မှာတော့ဥောင်လွင်ကမနက်3နာရီလောက်မှာအဲ့ဒီခန်းတွေကိုပြန်လို့ဝင်ရောက်လာခဲ့ပါတယ်။အဲ့ဒီနောက်တော့သူ့ရဲ့အစီအရင်နေနဲ့အစမ်းသက်ခံလူသားလှောက်ရှားလာစေဖို့ဓမ္မမဟုတ်စကားပြောလာစေဖို့အတွက်ပြုလုပ်နေပုံရတယ်။အချိန်ကြာလာပေမဲ့တုံ့ပြန်မှုမရှိတဲ့အတွက်သူ့ရဲ့စေးချိန်လုံးနဲ့ရိုက်တယ်။ပါဇက်ကလည်းဒေါသတကြီးအော်ဟစ်ပြီးတော့ပြောဆိုနေတယ်ကနကြတော့လှက်ပန်းကျသွားတဲ့ပုံမှာပဲဂျိန်လုံးကိုချပြီးတော့အဲ့ဒီလူကိုချင်းအောင်ထားတဲ့ကျိုးတွေဖြစ်ဟာဥအောင်လည်းဘာလို့လောက်နေရလဲအဲ့ဒီအားလုံးဖြီးပြီးသွားတဲ့အခါမှာတော့အဲ့ဒီလူရုတ်တရက်ထလို့ဥအောင်လွင်ကိုတိုက်ခိုက်တယ်ပထမတော့ဥအောင်လွင်ကြောင်ပြီးကြည့်ပြီးရနောက်တော့သူ့ရဲ့ဂျိန်လုံးကန်ပြီးတော့တားနေရင်းနဲ့အဲ့ဒီလူနဲ့တိုက်ခိုက်ပါတယ်ဆက်လက်ဖြစ်ပျက်တဲ့အဖြစ်ပျက်တရားသူတို့အားလုံးကိုလန့်သွားစေတယ်အော်ပြီးမတက်တောင်ဖြစ်တယ်အဲ့ဒီဖြစ်ဖြစ်ကတော့အဲ့ဒီလူကဥောက်လွင်ကိုဖမ်းချုပ်လို့လေဘင်းကသူ့ကိုစုံယူနေတာပါပဲ။ပြီးရင်တော့အခန်းထဲကထွက်သွားတယ်။ဖယားဖယား။ဘာတွေဖြစ်ကုန်ပြီလဲ။ဥောက်လွင်ကထိန်းချုပ်မရဘူးဆိုရင်ကျုပ်တို့ဘယ်လိုလုပ်ကြမလဲ။အရက်လက်စိတ်မပူပါနဲ့။ဒေးဆောင်ရာကုတ်နံပါတ်တွေ ID ကတ်တွေနဲ့မှဖွင့်လို့ရတယ်ဆိုတော့လောလောဆယ်သူဒီအထဲကိုတော့ဝင်နိုင်မှာမဟုတ်ဘူး။အရေးကြီးဆုံးကသူ့ကိုပြန်ဖမ်းရမယ်။အဲ့ဒီနောက်မှာတော့အဆောင်တွေကအရေးပေါ်ခေါင်းလောင်းတီးပြီးအဲ့ဒီလူကိုရှာဖို့အလင်းမြန်စီစဉ်ရတယ်။အားလုံးလူစုခွဲပြီးရှာကြပါတွေ့ပြီးစွာနဲ့မေးစေးတနက်နဲ့ပြစ်ပါလုံးဝလွဲချုံလို့မဖြစ်ဘူးနော်အားလုံးကြားလားတခုခုတစုံစုံအကြောင်းထူးပြီးစွာနဲ့အကြောင်းပြန်ပါဦးခိုင်မြဲဦးဆောင်ပြီးတော့စက်သွေးရေးကရိယာနဲ့အမိတ်ပေးလိုက်ပါတယ်ကျွန်တော်တို့အဖွဲ့ခွဲပြီးရှာကြမယ်ကျွန်တော်နဲ့ဦးဆောင်ဖေဒေါက်တာလူးဝစ်နဲ့ဦးသူရာကျော်တော်များတရား CCTV အခန်းထဲကကြည့်ပြီးတော့ကျုပ်တို့ညွှန်ကြားပေးကဲသွားရအောင်လူစုခွဲပြီးတော့အလင်းမြန်ထွက်လာခဲ့ကြပါတယ်ဥခိုင်မြင်းနဲ့ဥစော်ဖီတို့ကတော့အောင်ဆုံးထက်ကိုရှာတယ်ဒေါက်တာလူးဝစ်နဲ့ဥသူရာကျော်တို့ကဒုတိယထက်မှာရှာတယ်အခန်းနေအားလုံးနေပါတကားတွေပွင့်လို့နေပါတယ်မိမိတို့လျှောက်လာတဲ့လမ်းမှာတော့အဆောင်နေသွေးရိုက်တဲ့လဲနေတာကိုကြည့်မယ်ဆိုရင်အဲ့ဒီလူလက်ဦးသွားတယ်ဆိုတာထင်ရှားတယ်တောက်ကနေအတန်တခုပိပိတတကြားလိုက်ရတော့နှစ်ယောက်စလုံးတတိအနေထားဖြစ်နေတဲ့အချိန်ဒေါက်တာလူးဝစ်ရဲ့နောက်ကတိုင်းဖက်ပြီးတော့သွေးဆုံနေတဲ့ရုပ်တရည်ငိမ့်သက်သွားတယ်။လျင်မြန်လွန်လာတဲ့လက်ထဲကတနက်ပြုတ်ကျသွားတယ်။အဲ့တော့တနက်နဲ့ပြစ်ဖို့တတိယပေမှာတနက်ကိုကောက်လိုက်တယ်။နောက်ဆုံးထက်မှရောက်နေတဲ့ဥခမြင့်နဲ့ဥဆောင်ဖေတို့ကလည်းသူ့ရဲ့ထဲမှာလဲကျနေတဲ့သူတွေကိုရှောင်တင်းပြီးတော့တတိထားရင်းနဲ့လာပါတယ်။တို့မြတ်တီရာတကူကအကြောင်းထူတာတွေ့ရဆိုရင်ကျုပ်တို့ပြောပါ။ဓမ္မတိရာဓမ္မတိရာကျွရကြလား။တစ်ဖက်ကဘာတမ်းမှမကြပါဘူး။အမလေး။တို့မိုင်အော်တန်ကိုကြားရတော့နှစ်ယောက်သားတိုင်ပင်မထားဘဲနဲ့ဒုတိယတဲ့အပေါ်ထက်ကိုပြစ်တတ်တယ်။ဟာဒီမဥဒ္ဓရာကျော်နဲ့ဒေါက်တာလူးဝစ်။အချိန်မရှိဘူး။ကျုပ်တို့ဓမ္မတိရာစီကိုသွားကြမယ်။ CCTV အခန်းထဲကိုရောက်တော့အခန်းကပွင့်ရင်သာစီပါပဲ။တယောက်ပြန်တာတယောက်ကြည့်လို့တတိအနေထားနဲ့အခန်းထဲဝင်နေ။ဟာ။ဒေါ်မြတီရာ။ပလက်အနေထားနဲ့တေဆုံးနေတဲ့ဒေါ်မြတီရာကိုတွေ့ရပါတယ်။ကျုပ်တို့နောက်ကျသွားပြီ။
ဒီဆောင်တယ်မှာမရှိတော့ဟောဟွာသူ့ပေါ်ထက်ပြင်ကိုမထွက်ခင်လောင်းမှုရှုမှဖြစ်မယ် CCTV အခန်းထဲရထွက်ပြီးတော့အပေါ်ထက်ကိုတက်လာခဲ့ ID ကနဲ့တကောင်းဖွင့်ပြီးတော့အပြင်ထွက်ဖို့ပြုတ်လောက်နေတာကိုတွေ့ရတာနဲ့တတိုင်းတိုင်းနဲ့မေးစေးတနတ်နဲ့အလင်းမြတ်ပြစ်လိုက်ပါတယ်ဒါပေမဲ့သူကတော့မိတ်လည်းမသွားပါဘူးဦးခါမြေတို့ထံကိုတလန်းချင်းလန်းလာအဲ့ဒီနောက်ဝိုင်းပြီးတော့တိုက်ခတ်ပေးမယ်အားကနေဆိုရဲအော်ဟစ်တဲ့အတန်ကြီးသာဟိန်းလို့ထွက်လာပါတော့တယ်အချိန်ကတော့ည9နာရီအမောင်ထွန်းစိုးမိုးတဲ့လမ်းပေါ်မှာတော့ကားမီအလင်းရောင်ကိုအားပြုလို့တရွရွမောင်းနေလာတဲ့ကားတစ်စီးအကိုသတိထားမိမောင်းတော့အဲ့တော့ရုပ်တရက်ဖြတ်ပြေးပြေးတဲ့လူတရဟာအချိန်မီဘရိတ်အောင်လိုက်တယ်ဆိုပေမဲ့မိရောက်ရှိရာလူတရလဲကြသွားတယ်အမလေးတိုက်မိသွားပြီနဲ့တူတယ်အကိုဘယ်လိုလုပ်ကြမလဲမျိုးဒီမှာပဲနေကြကိုသွားကြည့်လိုက်မယ်။စိုးရိမ်စိတ်တွေနဲ့လဲချနေတဲ့သူစီကိုတရွေ့ရွေ့နဲ့တိုးလို့ကတ်သွားပါတယ်။လှုပ်နှုတ်ဖို့ပြန်လိုက်တော့ရုပ်တရက်မမိလေပဲအကိုက်ခံလိုက်ရတယ်။မျက်စိတမိတ်လျှက်တပြက်အတွင်အဖြစ်ပြက်တွေဆိုတော့ကားပေါ်မှာကျန်နေခဲ့တဲ့မိန်းကလေးကြောက်လန့်အားကြီးပြီးကားပေါ်မှာဆင်းပြေဖို့ကြံပါတယ်။အဲ့ဒီခါမှာတော့အားဆိုတဲ့အော်ဟစ်တန်ကြီးကတော့အမောင်ရန်ထဲမှာထက်မှန်လွင့်ပြန်သွားပါတော့တယ်။ဇပွဲပေါ်မှာရဲ့သတင်းစာနဲ့ကြာနေတချို့တော့ကြည်လိုက်တယ်ဟမ်ဒီနေ့လည်းပါလာပြန်ပြီဒီတရေအခုဆိုရင်ဆယ်ရက်အတွင်းဇက်တိုက်ဆိုတယ်လို့ပါနေတာဘာလဲရဲရဲဒီသွေးစုပ်ပုတ်ကောင်ကြောင်းတရေယူဆန်လို့လားရဲရဲတစ်ချက်ပြောင်းလိုက်တယ်သူမရဲ့အကြောင်းကိုသိနေတဲ့လုပ်ဖို့ကံဘက်တရားမေးလိုက်ပါတယ်ဘွဲရပြီးအချိန်ကစလို့မီဒီယာလောကတွေကိုဝင်ရောက်ပြီးတရင်ထောက်အလုပ်ကိုလုပ်ကင်နေတဲ့သူပါပဲအလုပ်လုပ်တဲ့နေရာမှာတော့ဇွဲရှိခြင်းဝရယာရှိခြင်းရဲရင်ခြင်းနဲ့အပင်ပန်းခံနိုင်ခြင်းတွေကြောင့်အဲ့ဒီကြားနဲ့တိုင်မှာမရှိမဖြစ်တရင်ထောက်တရားဖြစ်လာသလိုမီရီယာလောကမှာလည်းထက်မြက်ရဲတန်လွန်နဲ့သူမနာမည်ကတော့မေမျိုးသွင်းဆိုတာပြောင်းလို့ရဲရဲလိုပဲလူသိများလာခဲ့ပါတယ်။သူမရဲ့ထူးခြားချက်ကထူးခြားတဲ့အရာကတော့သူတပားလိုက်ဖို့ခက်ခဲပါတယ်ဆိုတဲ့တည်င်းတွေကိုသူပို့ပြီးတော့စိတ်ဝင်စားတယ်။အခုအဖြစ်ပြက်ကလည်းသူမကိုယ်တိုင်တည်င်းယူပြီးတော့မိမိတို့ကြားနဲ့တိုင်အတွက်တဲ့င်းပါစေစနေဆန္ဒရှိရမယ်ငါတို့ဒီကိစ္စအရင်စိတ်ဝင်စားနေတယ်ဒီကြောင့်ငါကိုယ်နဲ့ဖော်ထုတ်ရမယ်ဘာရေရေနင်ပြောတာဘာအတိတ်ပဲလဲဟုတ်တယ်ငါဆုံးဖြတ်ချက်ချထားရရမယ်လူတွေသွေးတွေအဆုတ်ခံရပြီးတော့တည်နေရတဲ့ဖြစ်မှာငါဖော်ထုတ်ချင်တယ်အတိတ်ပဲမရှိတာဘာလဲနင်ဒီကြောင့်ဖော်ထုတ်နိုင်တော့ဟီးရိုးတဲ့င်းထောင်ဖြစ်ချင်တာလားအဲ့ဒါနောက်စရာကိစ္စမဟုတ်ဘူးနော်နင်တောင်ဖော်ထုတ်မယ်ဆိုရင်ရှင်းစရာကိုင်းတော့သိမိကြပေးတာပဲရရဲ့တစ်ချက်ပြောင်းလိုက်တယ်နေရလေဟာဘာလို့မကောင်းတဲ့ဘက်ကတွေးနေရလဲနိုင်ငံခြားသွေးစုပ်ဖောက်ကောင်ကလည်းမကြည့်ဘူးလားအဲ့ဒီထဲမှာဆိုရင်သွေးစုပ်ဖောက်ကောင်တွေကချွတ်ချောလေးတွေပြီးတော့မင်းသမီးတွေနဲ့ချစ်သူတွေဖြစ်သွားရလေဘလောက်တောင်စိတ်ဝင်စားကြကောင်းလဲငါလည်းအဲ့ဒီလိုမဖြစ်ဘူးလို့ပြောနိုင်မလဲရမင်းခိုင်ကအရန်စိတ်ညစ်သွားတယ်စုံဖြတ်ချက်ချပေးပြီးဆိုရင်တော့မပြတ်တတ်တဲ့ရရဲ့ကိုကြည့်ပြီးသူစိတ်ပူတယ်အဲ့ဒါကြောင့်သူမောက်တောင်းမြတ်ဖို့ပြောတယ်။ကောင်းပြီလေ။နေသာဒီကိစ္စကိုလှုပ်ရင်နေရမိပါတယ်ကိုငါကိုယ်တိုင်ပြောရလိမ့်မယ်။စိတ်မကောင်းမှတငယ်ချင်းရာငါခုတော်မြခီကအဲ့ဒီမျိုးပဲ။တကယ်လို့ငါတခုခုဖြစ်သွားရဲဆိုရင်ရက်လေစုံနေတော့သွတ်ပေးပေါ့ကွာ။သွားပြီ။ရမင်းခိုင်တားချိန်တော့မရလိုက်ပါဘူး။ကြောပဲအကူလွေပြရနဲ့အခန်းထဲရာပြေးထွက်သွားတဲ့မင်းမျိုးတွေရဲ့ကြောပြင်ကိုကြည့်ပြီးတော့ခြံခဲ့ပါတယ်။မိမိလာတဲ့ခီကတော့အန်ရရှိမှန်မင်းမျိုးတွေသိပါတယ်။ကြိမ်မဲ့သူမအဲ့ဒီအရာတွေကိုလုံးဝဂရုမစိုက်ပါဘူးအားလုံးအတွက်အကျိုးရှိပြီးတော့မိမိသိကျင်တဲ့အရာတွေအတွက်ဆိုရင်မိမိရဲ့အသက်ကိုတော့မှပေးခဲ့ပါတယ်ဒါကြောင့်အခုလိုအန်တီအများလွန်ပါတယ်ဆိုတဲ့ခီးကိုတော့ဘသူကမှမတန်ပင်မဲနဲ့တည်ရန်စာကဲသို့အမစာရေးလို့ထွက်လာခဲ့ပါတယ်ကျဲကိုခန်းထဲမှာပစ္စည်းတွေနေရာချပြီးတော့အတန်သွင်းစနစ်ဗီဒီယိုကင်မရာကိုယူလို့ထွက်လာခဲ့ပါတယ်ကောင်တာရှိရောက်တော့မန်နေဂျာကမိန်းကလေးပြတော့မလို့လေဒီမျိုးကညဘက်အပြန်မထွက်ရအောင်သူရဲ့မျက်လုံးတွေကနိုင်ဘက်ကိုကြည့်လိုက်တယ်။ငါးနိုင်ထိုးနေပြီ။သွားစရာရှိရင်ဆိုမမောင်ခင်တော့ပြန်လာခဲ့ပါ။ဒီမှာ၆နိုင်ခွဲတာနဲ့အဝင်ထွက်လုံးလုံးမရတော့ဘူး။ကျွန်တော်ပြောတာနားလည်ပါရဲ့နော်။ရရဲ့ပခုံးကိုတွန့်ပြီးတော့တစ်ချက်ပြုံးလိုက်တယ်။အဲ့ဒီနောက်တော့အနီးနောက်မှာရှိတဲ့ဆိုင်ကတစ်စီးကိုငှားပြီးတော့လေ့လာခဲ့ပါတယ်။အခန်းပြင်ကိုရောက်တဲ့အခါမှာတော့မိမိအတန်သွင်းခဲ့တဲ့အတန်ဖိုင်ကိုပြန်ဖွင့်ရင်းနဲ့ laptop ထဲမှာစာစီနေတယ်။အဲ့ဒီမှာတကောင်ခောက်တန်းကြရတယ်။ဘာတူလဲ။ကျွန်တော်ဘာမနေကြပါ။ရရဲ့တကောင်ဖွင့်ပြီးတော့စကားလက်ခံပြောလိုက်တယ်။တကားတွေကိုအသေးစားပိတ်ထားဖို့ရယ်။
ပါရီပဲကြကြအပြန်လုံးဝမထွက်ဖို့တတိလာပေးရပါမမ်းမေမျိုးတွေအားဒီနေ့မှရောက်တယ်ဆိုတော့ကျမသိပါတယ်ဒီကရကျမတီကိုရောက်လာဒီကိစ္စအောင်စုံစမ်းဖို့ပါမန်နေဂျာဦးနေမျိုးမျက်လုံးပြူးသွားပါတယ်မေမျိုးတွေကိုထူးဆန်းစွာနဲ့ကြည့်လိုက်တယ်ဦးနေမျိုးရဲ့အကြည့်ကိုနားလေတဲ့အတွက်ရရဲ့အတန်းထွက်အောင်တော့ရှင်းလိုက်တယ်ကျမရဲမဟုတ်ပါဘူးသတင်းထောက်တယောက်ပါနာမည်ကြီးစင်လို့ဒီကိစ္စအောင်စုံစမ်းတာမဟုတ်ဘူးကျမကိုယ်တိုင်လည်းအရင်သိချင်တယ်လူရရဲ့အသက်အန္တရာယ်ကိုကြီးပေးစင်နာရဲ့ကြောင့်မလို့ကျမရဲ့အသက်ကိုရင်ပြီးတော့တည်ုပ်လာတာပါဖြစ်နိုင်ဦးနေမျိုးတည်သည်များကျမကိုပြောပြပေးစေချင်တယ်အဲ့ဒီနေ့တော့ဦးနေမျိုးပြောပြတဲ့အကြောင်းတွေကိုစဉ်းစားရင်ညာနမပဲအိယာဝင်ခဲ့ပါတယ်ညာကတော့အိယာဝင်နောက်ကျခဲ့တဲ့အတွက်မနက်9နာရီထိုးမှနိုးတယ်တဲခုကမှရှိတဲ့စားတောက်ဆိုင်မှာမနက်စာစားနေတဲ့မန်နေဂျာဦးနေမျိုးရောက်လာတယ်ညာကလမ်းတွေတုံးမှာယောက်ျားလေးနှစ်ယောက်တည်ပြန်ပြီစားနေတဲ့ထမင်းလောက်တောင်ပျောက်ကြလူမတက်ဖြစ်သွားပါလေ။ရေတုခတ်ကိုအမြတ်မှော့ချလိုက်ရတယ်။ဒါဟိုလိုပဲတည်ရလား။ဟုတ်ပါရဲ့။သွေးအစုပ်ခံရပြီးတော့တည်ရ။မမ်းမေမျိုးအတွက်သတင်းတစ်ပုဒ်ထည့်ရတာပေါ့။အိုးအဲ့လိုမပြောပါနဲ့။ဒီလိုသတင်းမျိုးကတော့ကျမမလို့ချင်ပါဘူး။မနေ့စာစားပြရနဲ့ဆိုင်ကယ်ငှားပြီးတော့လမ်းတွေတုံးကိုထွက်လာခဲ့ပါလေ။သူမရောက်တဲ့အချိန်တော့မုခင်ဖြစ်ထားတဲ့နေရာမှာအလောင်းကမရှိတော့ပါဘူး။အနည်းနာမှာတော့လူတွေကိုတိလိုရာတွေစုံစမ်းပြီးတော့မေးကြည့်မိတယ်။ညနေ9နာရီလောက်တော့တဲခိုခန်းကိုပြန်ရောက်တယ်။မြို့အနေထားနဲ့အဲဒီသွေးဆုပ်ဖောက်ခေါင်တည်ဆုံးခဲ့တဲ့နေရာတွေကိုသွားရောက်လေ့လာတဲ့ဆိုပေမဲ့တိကျအေးရတဲ့အဖြစ်ကိုမတွေ့ခဲ့ပါဘူး။အဲဒီသွေးဆုပ်ဖောက်ခေါင်ကတော့ဘလို့မှရှာမတွေ့။ဒါပေမဲ့သွေးဆုပ်ဖောက်ခေါင်ကိုတွေ့ချင်တဲ့ဆိုရင်တော့တည်ချားတဲ့နေရာညဘက်အပြင်ထွက်ရုံကလွယ်လို့မရှိဘူး။ဦးနေမျိုးကျမတခုလောက်မေးစင်တယ်။ဟုတ်ကဲ့မေးပါဒီအဖြစ်ပြက်တွေစပြီးဖြစ်တဲ့ရောက်သေးလားအတိအကျပြောရမယ်ဆိုရင်သူမျက်မှောက်ကျုပ်ပြီးတော့အလေးနဲ့စဉ်းစားတယ်ဟုတ်ပြီညဘက်ခင်းရပြန်လာတဲ့ကျဲဆောင်စနေမောင်နှံစတာဟုတ်တယ်အဲ့ဒီရက်ကစတာမနေ့ညအထိဆို19ရက်ရှိပြီဟုတ်ရဲ့လားဦးနေမျိုးတကူကူအမှတ်မာတာများဖြစ်နေမလားဦးနေမျိုးထံကအပြုံးတဝင်တွေ့ရတယ်သေစားတဲ့သဘောပါပဲမသေစားမှတော့မပူပါနဲ့ဗျာပထမဆုံးစနေမောင်နဲ့တည်တာမြို့ပြင်ကလူပြတ်တဲ့လမ်းမှာဒရိုးစစံတည်ရဲဆိုတော့အတိအကျအောင်မှတ်မိတယ်။အဲ့ဒါပြင်ညာလိုက်နေပါစတဲ့လို့ဇက်တိုင်ဖြစ်လာတယ်ဆိုတော့သူကတော့အဲ့ဒီမှာစကားကိုရှက်လိုက်ပါပဲ။မြမျိုးတွေကိုနားခိုင်းတော့တယ်။အဲ့ဒီညာအတွက်ကတော့တနေ့လုံးပင်ပန်းလာတော့နှစ်နှစ်ချိုက်ချိုက်အိပ်ပြိုသွားတယ်။လူနှစ်ယောက်ပြေးတက်လာတယ်။တယောက်ကတကားဖွဲ့မှုပြင်နေတဲ့ချိန်အဲ့ဒီလိုက်လာတဲ့ညာတနက်နဲ့ဖြစ်တယ်။ဒါပေမဲ့အပြစ်ခံရတာဘာမှမဖြစ်ပဲနဲ့တနတ်သမားနှစ်ယောက်ထံကိုလျှောက်လာ၏။အဲဒီနောက်တော့တနတ်သမားနှစ်ယောက်ရဲ့လေပင်ကိုသွေးတွေကိုစာလောင်မှွန့်သိမ့်စွာနဲ့အာကနေဆိုတဲ့အတန်ကြီးကိုကြားရမယ်။မိမိရဲ့နှလုံးခုန်တန်နဲ့ပြန်ပြီးကြားရပါ၏။ဇောချူတွေလည်းဆူရွှေးလာ၏။ပြီးရနဲ့သူလက်နိုးလာပါတော့တယ်။ဟူးတော်ပါသေးတယ်။ငါအိမ်မက်မက်နေတာ။နိုင်လက်တံကိုကြည့်လိုက်တော့စေနိုင်ကိုထိုးပါပဲ။ဒီနေ့ကတော့မနေ့စာနဲ့နေ့လယ်စာပေါင်းစားရတော့ပါပဲ။အိမ်မကလည်းကြောက်စရာကောင်းလိုက်တာငါစိတ်များဆွဲလို့လားဦးနေမျိုးရဲ့အကူအညီနဲ့ဆိုင်ကယ်တစ်စီးငှားပြီးမိမိကိုယ်ရံပင်လင်မောင်းနေခဲ့ပါတယ်ပြဿနာစတင်ဖြစ်ပေါ်တဲ့မြို့ပြင်ဘက်ကိုထွက်လာခဲ့တယ်တနေရောင်လျှောက်တော့အော်တန်လိုကြားရပြီးစိုက်ကူလျှောက်လိုက်တယ်အနည်းနာတော့မျက်စိရှင်ရှင်နဲ့ဝေးဝဲစေဘာထူးခြားချမ်းမှမတွေ့တော့သူဆိုင်ကယ်ကိုဆက်နေဖို့ပြင်တယ်အမဒီမှာဘာလုပ်နေရလဲညနေစောင်းတော့မယ်အတန်ကြာရစီကြည်လိုက်တော့အသက်73နှစ်ရွယ်ကလေးနှစ်ယောက်ကိုတွေ့တယ်။ကလေးတို့ဒီနားမှာအိမ်နေပါရင်မရှိဘူးလား။ဒီနားမှာဘာအိမ်မှမရှိဘူး။ဒါပေမဲ့ထူးဆန်းတာတခုတော့ရှိတယ်။ညှော်လင့်ချင်တဲ့ကလေးငယ်ပြောမယ့်စကားငှက်လက်လိုက်တယ်။ဟိုးရှင်နာမျက်ရည်ကြီးရဲ့တွေ့လား။အဲ့ဒီဘက်မှာကားသွားထားတယ်လို့စွတ်ကြောင်တခုတွေ့တယ်။ကျွန်တော်တို့ကလည်းတိတ်ဆင်မဲ့မသွားရဲဘူး။တော်နေကြသွေးဆုပ်ဖို့ကောင်းတဲ့တွင်ပြေးပေါက်မှားနေမှာဆိုတယ်။ဒီမှာမျက်ဝန်းနေရညောလင့်ချက်ရောင်ကြီးတွေအရေးလှဲ့လာပါတယ်။အော်ဝမ်းသာစွာနဲ့တစ်ချက်တွေးလိုက်တယ်။ကဲကဲကောင်လေးတို့မိုးချုပ်တော့မယ်။ပြန်ကြတော့မင်းတို့အိမ်ဘက်မှာလေ။ကျွန်တော်တို့ဟိုးရှင်နာရာခဲနဲ့မှနေတာ။တနိုင်လောက်ရှောင်းလိုက်ရောက်ပါပြီ။ကလေးငယ်ကအမြန်သွားရမှာကြားပြီးတော့မိမိလည်းတဲခုကန်စီကိုထွက်လာခဲ့ပါတယ်။အဲ့ဒီနေ့ညတော့မိမိရဲ့အစီအစဉ်ကိုအကောင့်ထည့်ဖို့စစောအိပ်ရာဝင်နေ။ညကကောင်းကောင်းအိပ်ရာတော့လလန်းစင်စင်နိုးထလာတယ်။ညဘာထူးသိလဲဦးနေမျိုး။အေးအသက်73နှစ်ရွယ်ကောင်လေးနဲ့အသက်ခံလိုက်ရတယ်
ရှင်ဘယ်နေရာမှာလဲမြို့ပြန်ပတ်မှာဖះဖះမမီနဲ့တွေ့လာခဲ့တဲ့ကလေးတွေမဟုတ်ပါစေနဲ့လို့ဆွတောင်းပြီးတော့တုတ်ဆေတင်ထွက်လာခဲ့တယ်။မမီမျိုးသွေးဘရိတ်ဖတ်မစားတော့ဘူးလား။ဦးနေမျိုးရဲ့အမေစကားကိုလည်းမဖြေနိုင်တော့ဘဲနဲ့ရဲစခန်းကိုထွက်လာခဲ့ပါတယ်။သူမရဲ့ဆွတောင်းမပြေပါဘူး။တည်ဆုံးသွားတဲ့ကလေးနှစ်ယောက်ကတော့မမီနဲ့တွေ့ခဲ့တဲ့ကလေးတွေ။ဒီကလေးနှစ်ယောက်ကိုမမီမျိုးသွေးသိလို့လား။စခန်းမရဲ့အမေစကားကိုတော့လေးတွဲစွာနဲ့ခေါင်းညှိပြလိုက်တယ်။သူမနဲ့ကလေးနှစ်ယောက်တွေ့ဆုံခဲ့တဲ့အကြောင်းကိုပြောလိုက်တယ်။စီယာဒီစခန်းရဲ့ဖုန်းနံပါတ်ကိုကျမသိခွင့်ရှိတာအရေးကြောင်းရှယ်ဆိုရင်ကျမအကူအညီတောင်းချင်လို့ပါအဲ့ဒီနောက်တော့တေဆုံးသွားတဲ့ကလေးနှစ်ယောက်ရဲ့အုတ်ထင်းသူတွေကိုတွေ့ဆုံလို့အားပေးရင်မေမေတက်နိုင်သလားကူညီခဲ့ပါတယ်ရဲစခန်းကထွက်လာတဲ့အချိန်တော့ခေါင်းနဲ့မူးဝေပြီးတော့ရင်ထဲမှာတက်လက်လက်ဖြစ်တယ်အော်ငါမနဲ့စားတော့မစားရသေးဘူးပဲလမ်းမှာတွေ့တဲ့အနည်းဆုံးဆိုင်တစားကိုထမင်းဝင်စားတယ်မင်းညသွားထိုင်နေရမှာစွကြောင်ကြီးကိုတွားကြည့်ရင်တော့ကောင်းမင်းနဲ့တူတယ်။တခုခုတော့ထူးခြားတာရှိလာမယ်။ဆိုင်ကယ်ကိုစီအပြည့်ဖြည့်လို့မြို့ပြုံကိုထွက်လာခဲ့ပါတယ်။စွကြောင်ကြီးကိုဖြင်းညှစွာနဲ့သူမောင်းနဲ့လာခဲ့တယ်။အစပိုင်းတော့စွကြောင်နေရာတစ်ဖြည်းဖြည်းနဲ့လမ်းကပိုးပြီးပြန်လာတယ်။အနေနာမှာတော့တော့အုပ်ကဲ့သို့တပ်ပင်နေဝဝေးဆန်းဆန်းရှိပါတယ်။နိုင်ဝက်လောက်ကြတော့ဂျောင်းဝင်းကြီးတခုတွေ့တယ်။ဟင်ထူးဆန်းလိုက်တာဒီလိုနေရာမျိုးမှာဘယ်သူမှမဆောက်ထားတာလေတတိကြီးစွာနဲ့စိုက်ကယ်ဘဝဆင်းလို့ချက်တကားစီလျှောက်လာခဲ့တယ်။ဂျန်ဝန်းထဲမှာတော့တစ်ထက်အိမ်ကြီးတစ်လုံးဆောက်ထားတော့တွေ့ပါတယ်။အဲ့ဒီချက်ကြရတော့ငားကြီးကောင်းလောက်ရှိလိမ့်မယ်။ဂျန်နဲ့အိမ်ကတော်တော်လှမ်းပြီးတော့အော်ခေါ်ရင်ကြားနိုင်မှာတော့မထင်ဘူး။ဒါကြောင့်ချက်တကားနောက်ကိုကတ်လာပြီးတော့ဂိတ်တင်းနောက်ချင်းကတ်လိုက်တယ်။အိမ်ရှင်တို့လူရှိလားဒီမှာရှိလူရှိလားကျွန်မကိုရင်လို့လို့ပါတုံ့ပြန်တမကြားရပါဘူးတကားတန်တိုင်နေနောက်ကပ်ပြီးတော့ကိတ်တဲစီကိုလှမ်းကြည့်အဝဲဝတ်မှာခြေတော့နှစ်ချောင်းတွေ့ရုပ်တရက်တော့လေးပြစ်တစ်ချက်တိုးခတ်လိုက်ပါလေနှာခေါင်းတွေကတော့ပုတ်အအနံ့ဆိုးတွေဝင်လာတယ်အမလီနားလိုက်တာသူကတော့လက်နဲ့အလင်းများအုပ်လိုက်ပါလေအနားမှာရှိတဲ့ခဲလုံးနဲ့ခြေတော့ကိုပေါက်လိုက်တယ်လှောက်ရှားခြင်းမရှိရရဲ့စိတ်ကမရှိတော့ပါဘူးခြေတကားကိုခက်ခက်ခဲခဲတွေ့သက်ပြီးတော့ခြေထဲဝင်လိုက်တယ်တလောက်ခေါ်နေရတော့မကြောက်တွေ့မယ်။သူအဲ့ဒီခြေထောက်နှစ်ချောင်းရှိရာဂိတ်တင်တော့အရောက်တော့အမလီဖယောဖယောပုတ်ပွားနေတဲ့လူသေးလောင်းနှစ်ခုအနားမှာတော့တနက်နှစ်လက်မေမေမြင်တွေ့နေရသမျှအာတင်းပြီးတော့မတန်းတင်ရင်အိမ်ထဲစီကိုတရွရွချင်းကပ်လာတယ်။ဒီလူတွေကဘာလို့ဒီမှာအိမ်ဆောက်ထားတာလဲ။ချမ်းလည်းအကျယ်ကြီးပဲ။ပြီးတော့လက်နက်ကင်ဆောက်နေလည်းရှိတယ်။တစ်ခုခုတော့တစ်ခုခုပဲ။ဖြစ်နိုင်ချေရီကိုစဉ်စားတွေးတောရနေတရင်ကြီးကြီးနဲ့အိမ်နာကိုတရွရွတိုးကပ်လာပါလေ။အဲပောင်းဝါမှာတော့အလောင်းတစ်ခုလိုအပ်တာတွေမှတန်းတင်ပြီးအိမ်ထဲဝင်နေ။အဲ့မှာတော့တကားဖွင့်မရအောင်။လူသေးအလောင်းဘက်ကိုကြည့်လိုက်တော့ဟုတ်ပြီ။သူ့ရဲ့လေဘဲမှာရှိအန်တီကန်နဲ့ဖွင့်ကြည့်ရမယ်။တီးဆိုတဲ့အတန်လေးထွက်ပြီးတော့တကားပွင့်သွားပါလေ။အခန်းထဲကိုတွေးလိုက်တာနဲ့အမလေးနောက်ထပ်အလောင်းနှလောင်းဘာရင်းလေးဒီမှာဘာရင်းလေးဒီမရှိလူတွေအားလုံးဘာလို့တည်နေရလဲစိတ်ကိုတင်းညောင်ဆုစည်းလိုက်တယ်တိမ်လုံးအနံရှောက်ကြည့်ဘာထူးခြားချမ်းမှမတွေ့ပါဘူးအဲ့ခံမီးဖို့ခံအိတ်ခံစားကြည့်ခံစသဖြင့်ပုံမှန်ခန်းနေရှိအိုက်တီကတ်နဲ့ဖွင့်စရာမလိုဘူးဟာဘိုက်စာလိုက်တာသူကတော့ဘိုက်စာလာတယ်ဆိုတာသိရနဲ့မီးဖို့ခန်းထဲမှာရှိတဲ့စားတောက်တစ်ချို့ယူပြီးတော့ဟာရဲဘိုက်ကိုဖြည့်တင်ပေါ်နိုင်စေလိုက်တယ်ဟင်၆နိုင်တော့ထိုးပြီဒီချိန်ဆိုရင်ပြန်လို့မရတော့ကြေကြီးထဲမှာပဲနေရမလားဘယ်လိုလုပ်ရမလဲစကမ်းမှုစီဖုန်းဆက်ရမလားဒီအကြောင်းကိုအသိပေးရမယ်ဟယ်လိုစကမ်းမှုဟုတ်ကဲ့ပါစကမ်းမှုဒါပဲနော်ကျမဒီမှာအတန်းတစ်ခုကြားလိုက်တယ်ဖုန်းအမြန်ချပြီးတော့မိဘခန်နဲ့လှမ်းကြည့်လိုက်တော့မြောက်ခန်နေရာထွက်လာတဲ့လူတယောက်ကိုတွေ့အဲ့ဒီလူကတကောလုံးသွေးမရှိသလိုဖြူဖြော့နေလမ်းရှာပုံကလည်းတက်တက်လက်လက်မရှိဘူးဖြစ်ဖြစ်မှန်မှန်ပဲမျက်နှာမူရာကလည်းတာမနဲ့မတူကြောက်စရာကောင်းနေအဲ့လိုကတော့နှကောင်းတရှုံရှုံနဲ့အနက်ခံပြီးအိမ်ထဲကထွက်သွားပါတယ်။အဲ့လိုထွက်သွားတာနဲ့သူလာခဲ့တဲ့မြောက်ခံတွေကိုဝင်ရောက်ခဲ့တယ်။ဇင်းကြံလမ်းပေါ်မှာလူသေးလောင်းတွေထပ်တွေ့တယ်။တနေရာမှာတော့နိုင်ငံသားသားတစ်ယောက်နဲ့နောက်တစ်ယောက်အလောင်းကိုလည်းတွေ့တယ်။ကြောက်စိတ်ကိုအားတင်းပြီးတော့တခန်းဝင်တခန်းထွက်ကြည့်တယ်။အိတ်ခန်း၊မီတင်ခန်း CCTV ခန်းနဲ့စားတောက်ခန်းတွေရှိတယ်။CCTV ခန်းထဲမှာမျိုးသမီးတယောက်ရဲ့အလောင်းကိုတွေ့ရပြန်တယ်။
ဒီလိုရတာမှန်ဖြစ်နာမောအစည်းအဝေးခန်းနေ CCTV အခန်းနေရတော့ရွရွလော့ချရတဲ့အခန်းနေအရာပြန်နောက်ထပ်မြောက်ခန်းတစ်ခုတွေ့ပြန်ပါလေအဲ့ဒီခန်းနေမှာတော့တနက်ကိုင်း9ရောက်လောက်တည်ဆုံးနေတယ်အဲ့ဒီထက်မှာတော့ကုန်းနံပါတ်နဲ့တောင်ဖွင့်လို့ရတဲ့အခန်းနှခန်းရှိတယ်အခန်းတော်တော်များများကျိုးစောင်းဖွင့်နေမထူးချောင်းဒီနေ့လုံးပင်မလာတာတကြောင်လူသရေအပုံးနဲ့နေတကြောင်ကြောင်အချိန်7နာရီထိုးနေပါပြီအပေါ်ထက်ကိုပြန်တက်လာခဲ့အိတ်ကတခန်းဝင်ပြီးတော့အနားယူလိုက်တဲ့ချိန်တော့စကမုထံကိုထပ်မံဖုံးစစ်တယ်ဟုတ်ကဲ့ပါကျွန်တော်သဘောပေါက်ပြီအရေးကြီးဆုံးကလုံခြုံတဲ့ခန်းထဲမှာနေပါမမေမျိုးတို့ကျွန်တော်တို့မနဲ့စုံးနိုင်တဲ့များစစောလာခဲ့ပါမယ်ကျွန်တော်ထပ်ပြောပါမယ်တတိလုံးဝမပြတ်ပါစေနဲ့အဲ့ဒီညမှာတော့တွေးလာခဲ့တဲ့များကိုတက်ပုံမှာပြန်ကြည့်ပြီးတော့အတန်သွင်းရင်မေးခနဲ့အိပ်ပြောတော့တယ်အိမ်မဆူမှတ်တော်မောဟပင်ပန်းစွာနဲ့နိုးလာပါတယ်နိုင်ကြည့်တော့၃နိုင်ထိုးပြီဘေးစင်ရှိရသွားပြီမျက်နှာတက်လိုက်တယ်အခက်နဲ့ပြန်ထွက်ညကမြောက်ခန်းထွက်လာတဲ့သူနဲ့ပတ်ပင်တိုးပါတော့တယ်သူ့ဘောက်တွေ့ရနေခြာကနေလှည့်ပြောနောက်တိုးလာရှင့်ရှင့်မတူလေဒီမနေရလားဒီမပါရဖြစ်နေရလေသူမရဲ့အမေရောဘာမှမတုံ့ပြန်ပါဘူးအနောက်ပဲတိုးကပ်လာတယ်မျက်လုံးကတောက်ပစွာနဲ့အမဲကောင်တွေ့ရချင်းသိလို့မလွတ်တမ်းစိုက်ကြည့်နေတယ်ပုံမှန်မဟုတ်ဘူးဆိုတော့မမျိုးသက်သိလိုက်တယ်အိုက်တီကတ်ယူပြီးအခန်းနဲ့ပတ်ပြီတကားထပ်ပေါက်ကကြိုးပြီးစောင့်နေတော့မြောက်ခံနေကိုပြေးထွက်လိုက်တယ်တကားပွင့်နေတဲ့အခန်းနဲ့တော့မင်းမျိုးတွေအသက်တောင်ပြင်းပြင်းမရှုရဲပါခြေတန်တစ်ချက်ချလိုက်တိုင်းအသေးတွေပြုတ်ကြမတက်ကြောက်တယ်မိမိခံကိုကြောသွားတယ်အဲ့ဒီရောမှအသက်ရှူနိုင်တော့တယ်အမလေးအဲ့ဒီချိန်မှာတော့ရုတ်တရက်ဖုန်းတန်ကြတော့သူအရန်လန့်သွားတယ်ဟယ်လိုဖုန်းကလိုက်တဲ့ချိန်မှာပဲအခန်းထဲကအဲ့ဒီလူပြောင်းဝင်လာတယ်ဟယ်လိုမင်းမျိုးတွေမမမျိုးတွေဟယ်လိုမနေ့6နိုင်ပါပဲအားလုံးတတိထားကြပါအဲ့ဒီထဲမှာတရက်ခံရှိနေနိုင်တယ်အိမ်ပပလည်းမှာရဲရီနေရယူရရှိပါတယ်။မိမျိုးတွင်ရဲ့ပြောပြချက်တွေအရအဲ့ရဲ့အတွင်းအနေထောင်နားလည်ပြီးဖြစ်ပါတယ်။တရခန်ကိုဖမ်းမိဖို့နဲ့မိမျိုးတွင်ကိုကယ်တင်ဖို့အတွက်လင်းမြန်စွာလှုပ်ရှားကြတဲ့ရဲရီမိတင်ရုံးထဲမှာတော့မိမျိုးတွင်ရဲ့လောင်းကိုတွေ့ရတယ်။အခန်းတနေရာမှာတော့လူတယောက်ရဲရီဝင်လာနဲ့အဲ့ဒီလူလှုပ်ရှားလာတယ်။ဟဲ့လူအခုရလိုက်ပါမကြောက်လား။ခင်မစိုက်တာလား။ရဲလို့ပြောနေရင်မရင်ကျုပ်တို့ပြစ်ရလိမ့်မယ်။စလနေရှက်တာမရှိပါဘူး။ဒိုင်းကနေတနက်ပြစ်လိုက်တဲ့ခါမှာတော့ဟာအားလုံးအလက်တကြာအမေတန်နဲ့ထွက်လာတယ်။တနက်တန်အစမပြတ်ထွက်နေပေမဲ့တစုံတရာထူးခြားတာမဖြစ်ပါဘူး။ဆရာကျွန်တော်ဘယ်လိုလုပ်ကြမလဲ။အားလုံးစိတ်ကိုတင်ရောက်ထားပါ။သူရဲ့ခဏကိုနန့်ကိုပြည့်။တဖြည်းဖြည်းနောက်ဆုတ်ပြီးရောဖြစ်တယ်။ရဲရီကဘာတရားမှမရဘဲနဲ့အရှိကိုဆက်တူးလာတဲ့လူကိုကြောက်ကြောက်နဲ့ဆက်ပြစ်နေကြတယ်။ဒီစံတောက်ကတော့ကောင်းနေဝင်သွားတယ်။အဲ့လိုကျမ်းပြန်မလဲကြတယ်။အရေးပြောပြီးတော့အရိုးတွေပဲရှိပါတော့တယ်။အဲ့ဒီတော့မှအရာအားလုံးပြီးဆုံးသွားတော့တယ်။လူသက်များစွာဒုက္ခပေးတဲ့သွေးစုပ်ဖောက်ကောင်ကတော့ဥကောင်းကိုပြက်လိုက်တာနဲ့ပျောက်ဆုံးသွားတယ်။ဆရာအောက်ဆုံးတက်ကအခက်နှက်ခက်မှာကုန်းနံပါတ်နဲ့ဖွင့်မှရမယ်။ကျွန်တော်ဘာဆက်လုပ်ရမလဲ။ပွင့်သွားတဲ့ပထမခန်းမှာတော့အုံတီငပြောသေးတွေပြန့်ကျဲနေတဲ့ကြားရရယောဂီအောင်ဝတ်စုံနဲ့သေးဆုံးတဲ့လူတယောက်ကိုတွေ့တယ်။ဇနက်ခန်းနေမှာတော့စေဝါပစ္စည်းတွေနဲ့လူတယောက်ကိုတွေ့တယ်။အဲလူကတော့မိုးကြော။အဖြစ်ပြက်ကတော့ဒါပါပဲဆရာ။ကျွန်တော်အခုပုံနေတဲ့ဈေးသူလောက်ခန်းနေမှာကျွန်တော်ဆရာတင်နေပြီးတော့စမ်းသက်တဲ့သူတွေဆရာတို့6ယောက်ပဲဒီကုန်းနဘက်ကိုတီးလို့ဝင်ခွင့်ရှိအခန်းနှစ်ခန်းမှာကျွန်တော်ပြောပြထားတဲ့အတွက်ဒီအသက်သွင်းထားတဲ့လူနဲ့လည်းထိတ်တဲတွေ့ရောကျွန်တော်ကြက်ကြောက်နဲ့ဒီခန်းနဲ့ဝင်ပုံနေရပါ။မိုးကြော်ပြောပြတော့မှအဖြစ်ပြက်အားလုံးကိုနားလဲသွားတယ်။အဲ့ဒီနေရာစပြီးတော့အဲ့ဒီမြို့မှာအားလုံးကတော့ငြိမ်းချမ်းသွားပါတယ်။ညဘက်ကားဆိုင်ကယ်တွေလမ်းသွားလက်လာရည်နဲ့ပြန်လဲပြီးတော့အသက်ဝင်လာတယ်။ဒီအဖြစ်ပြက်ဒီအားလုံးကိုဖော်ထုတ်ပေးခဲ့တဲ့သူကတော့မိမျိုးတွေပါပဲ။တားပြင်းတဲ့လူမျိုးအတွက်အသက်ကိုပေးလူရဲတဲ့မိမျိုးတွေကိုတော့အားလုံးကျေးဇူးတင်နေကြမှာတော့မလွဲဧကမှာပဲ။တကယ်တော့ဒီအဖြစ်ပြက်တည်းဟာတဘာဝတရားကိုလွန်ဆန်လို့လောဘရမက်ကြီးရဲ့လူတချို့ကြောင့်ကံကံရဲ့အကျိုးမယုံမဲနဲ့ကိုစိတ်ကူတဲ့အတိုင်းကိုစေလိုရာကိုစေခန်းလို့ရမယ်တင်တဲ့သူတွေကြောင့်လူပေါင်းများစွာစိုးရိမ်တော့ကရီနဲ့အသက်ဆုံးရှုံးခဲ့ရပါတယ်။ကိုကိုကိုဖန်ဆင်းရှင်လို့ထင်ကြည့်ပြီးမစင်မချင်းပြစ်မှုတက်တဲ့လူသားတွေမရှိပါစေနဲ့တော့လို့တဘာဝတရားရဲ့အောက်မှာငြိမ်းချမ်းစွာနေထိုင်နိုင်ကြပါစေတော့လို့ပဲဆုတောင်းမိပါတယ်။
စကံမှုဥဆုံနိုင်ရေးစိတ်ထဲမှာတော့အဲ့ဒီအဖြစ်အပျက်တွေကိုမနေ့တနေ့ကလိုမြင်ရရင်းနဲ့နက်နက်နဲနဲဆွတ်တောင်းနေမိပါတော့တယ်ပရိသတ်များရှင်အခုပရိသတ်များကတော့စာရေးဆရာနှောင်းဝေရေးသားထားတဲ့ဝိညာဉ်ကစားပွဲဆိုတဲ့ဇလန်းကောင်းလေးကိုနားဆင်ကြရတာဖြစ်ပါတယ်ရှင်ကျမတို့ channel ရနေဆက်လက်ပြီးတော့ပရိသတ်များအကြိုက်တွေ့စီမဲ့ဇလန်းကောင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်များအားလုံးကျေးဇူးတင်ပါတယ်ရှင်